2024မှာဒီအေရှားမှာဖွံ့ဖြိုးတိုးတက်လာတဲ့စီးပွားရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့မှဖွံ့ဖြိုးတိုးတက်လာတဲ့စီးရင်စရာတွေထဲမှာမြန်မာနိုင်ငံလုံးဝမပါဘူးလုံးဝမပါဘူးအဲ့တော့ဒီလိုမျိုးမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်အောင်မလုပ်နိုင်တဲ့ကောင်နေမြန်မာနိုင်ငံရဲ့ထိပ်ပိုင်းမှာဘာဖြစ်လို့နေရယူနေတာလဲစဉ်းစားတော့ခင်ဗျားတို့စကားဆိုင်ရဲ့အောက်ခြေမှာရှိနေတဲ့စစ်သားများဘုံမူးများဘူချုံများစဉ်းစားအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတက်တဲ့တွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနော်ပြည်သူလူထုကထောက်ပြနေတာကိုစဉ်းစားပါမြန်မာနိုင်ငံပါမလာဘူးအေရှားစီးရင်းထဲမှာကျွန်တော်လိုက်ရှာတယ်ဖွံ့ဖြိုးတိုးတက်တဲ့ဟာဒီ economics နဲ့ပတ်သက်ပြီးတော့မှဖွံ့ဖြိုးတိုးတက်တဲ့လာတဲ့ဟာပေါ့ကျွန်တော်လိုက်ရှာတာသူများနိုင်ငံကြီးကလှင်မြန်စွာနဲ့ grow လှင်လှင်မြန်မြန်နဲ့တိုးတက်တဲ့ဟာအများကြီးပဲအဲ့ဒီမှာထိုင်းပါတယ်ကျောင်းမြန်မာနိုင်ငံလုံးဝမပါ VNM ပါတယ်အင်ဒိုနီးရှားလည်းပါတယ်နော်မလေးရှားလည်းပါတယ်ဘင်္ဂလားဒေ့ရှ်လည်းပါတယ်ကမ္ဘောဒီးယားတောင်ပါသေးတယ်အိန္ဒိယလည်းပါသေးတယ်မြန်မာနိုင်ငံဖိလစ်ပင်းပါတယ်လာအိုပါတယ်ထိုင်းပါတယ်ထိုင်းပါကြောင်ပါသွားလဲသိလားထိုင်းပါကြောင်ပါနေရလဲသိလားထိုင်းနိုင်ငံရဲ့အခြေခံအလုပ်တွေအားလုံးကိုကျွန်တော်တို့မြန်မာပြည်သူပြည်သားတွေအကုန်လုပ်ပေးထားတာထိုင်းတတိတွေဆိုလို့ရှိရင်မြန်မာပြည်သူပြည်သားတွေချစ်လိုက်တာနော်တဘောပေါက်လားထိုင်းပါကြောင်ပါလဲထိုင်းနိုင်ငံရဲ့အခြေခံအုံမြင့်တဲ့အကုန်လုံးအားလုံးကိုမြန်မာပြည်သူပြည်သားတွေအကုန်လှုပ်ပေးထားတာမင်းအောင်လိုင်းကမြန်မာနိုင်ငံမှာအာဏာသိမ်းဖို့အတွက်လမ်းစဉ်ကိုရွေးတဲ့ချိန်မှာထိုင်းကမြန်မာပြည်သူပြည်သားတွေကိုစူပောင်းပြီးတော့မှတရားစောက်ဖို့အတွက်သူကလမ်းစဉ်ရွေးတယ်နော်ရာမာနိုင်တရားအင်းလေအဲ့ဒါမင်းအောင်လိုင်းအာဏာစာသိမ်းတဲ့အချိန်မှာစောက်တာအခုဖွင့်ပွဲတော်ပြီးသွားပြီအခုဒီဘန်ကောက်ထရဗယ်လာတွေမှာပေါ်လာတယ်တွေ့ရမလားโอ้บ่รู้ပြောပြမလဲเอ่อมิงลาส่องมีพ่นจ่าได้เลยดีตะดาโอพ่นในคามาเนี่ยปี้ปี้ตาเนี่ยอารมณ์มิงลาส่องวิสส่งเลดิปอเนาะหวยแค่จ่าบาเด้มิงลาส่องวิสส่งแล้วพ่นตัวเอริตะดากะไม่อยากไล่မြန်မာနိုင်ငံมาอาณาသိမ့်มีဆိုတာเนี่ยจောက်ဖျားမြင့်แท้ကိုဒီသူတို့ဟိုစပြီးတော့มาဖောင်ဒေးရှင်းချတာเนาะဖောင်ဒေးရှင်းချတာဒါလေးအားလုံးကျွန်တော်တို့ပြောပြมาရအောင်မပြောပြလို့မရဘာဖြစ်လို့လဲဆိုတော့ခင်ဗျားတို့စကားဆိုင်ရဲ့အောက်ခြေမှာရှိနေတဲ့စစ်သားများဗိုလ်မှူးများတိုင်းမှူးများဗိုလ်ချုပ်များကျွန်တော်တို့ခင်ဗျားတို့နားလည်အောင်ကျွန်တော်တို့ရှင်းပြရတော့မယ်ဘာဖြစ်လို့မရောက်နိုင်လို့ခရိုနီနဲ့အာနာရှင်တွေကအရေးချင်းရှိလားမရှိဘူးလားဆိုတာကျွန်တော်တို့ကရှင်းပြပြီလေအဲ့တော့မရောက်နိုင်အာနာနဲ့တိမ့်တဲ့အချိန်မှာအဲ့ဒါစောက်တာအဲ့ဒါစောက်တာအသိရစရာကြီးကျွန်တော်တို့ကအဲ့ဒီတရားပေါ်ကနေဖြတ်သွားဖြတ်လာကိုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုကြည်ပြီးကျွန်တော်တို့ကအဲ့လမ်းကြီးကိုဖြတ်သွားဖြတ်လာတော့အသေးရလိုက်တာအသေးရလိုက်တာမြန်မာနိုင်ငံမှာတရားတစင်းဆောက်လို့ရှင်ဘယ်နှစ်နှစ်ကြာလဲဘယ်နှစ်နှစ်ကြာလဲ9နှစ်နော်9နှစ်ကြာတယ်တချို့တရားတွေဆိုလို့ရှင်10နှစ်9နှစ်10နှစ်ခါကြလို့ရှင်စကားတွေပိုင်းများပြီးတော့မှမပြီးသွားဘူးနော်အဲ့လိုမျိုးအဲ့ဒါမင်းအောင်လိုက်အာနာစသိမ့်တဲ့အချိန်မှာစောက်သွားတာမြန်မာလူမျိုးတွေနဲ့ပဲစောက်တာအိန္ဒိယချင်းနိုင်ငံလူတွေနဲ့စောက်သွားတာပြီးသွားတယ်ဗျာအရွှေကြီးပဲလှမလာခန်းနာနေတာပဲတရားတွေစောင့်ရင်လေကြဲကြဲဝန်းဝန်းစောက်ပေးတာကောင်းမှကောင်းအဲ့တော့မင်းအောင်လိုင်းကအကြမ်းဖက်မှုလမ်းစဉ်ကိုရွေးတယ်ထိုင်းနိုင်ငံကလူစွမ်းအားအရင်းမြစ်ကိုရွေးတယ်ဘယ်သူတိုးတက်သွားလဲကိုဗစ်နောက်ပိုင်းမှာဘယ်သူတိုးတက်သွားလဲထိုင်းကကြော်ရတယ်ဒါကတသိပဲလေဒီမှာစင်ရင်းစရာရှိတယ်ကျွန်တော်စီမှာစင်ရင်းစရာရှိတယ်
အဲ့ဒါတသိပဲလေခမရတော့မြန်မာနိုင်ငံမှာလူဆွမ်းအားအရင်မြစ်ကိုတန်ဖိုးမထားတဲ့အချိန်မှာထိုင်းကလူဆွမ်းအားအရင်မြစ်ကိုတန်ဖိုးထားတဲ့အချိန်မှာထိုင်းနိုင်ငံတိုးတက်သွားတယ်တဘောပေါက်လားစစ်တိုက်စရာမလိုဘူးမြန်မာပြည်သူပြည်သားတွေနဲ့ထိုင်းနိုင်ငံရဲ့အနာဂတ်ကိုအကောင်းဆုံးလုပ်သွားတယ်ထိုင်းကစစ်မတိုက်ဘူးမင်းအောင်လိုင်ကဘာလုပ်သွားလဲမြန်မာနိုင်ငံမှာရှိနေတဲ့တိုင်းသားဒေသတွေမှာကောပြည်တွင်းဒေသတွေမှာကောလူဆွမ်းအားအရင်မြစ်တွေကိုလိုက်တပ်ပလိုက်ကျွန်တော်ပြောတာခမည်းတော်စာကစာဘက်ကဗိုလ်ချုပ်တွေတိုင်းမှုတွေနားလည်မလားအောက်ခြေစစ်သားတွေလည်းနားလည်မလားဗိုလ်မှုတွေနားလည်မလားကျွန်တော်တို့ကရှင်းလျှောက်ဓာတ်ရီရှင်းပြတော့မှာဇာတ်တွေ့လက်တွေ့အကုန်ရှင်းပြမှာခမည်းတော်ကိုကျွန်တော်တို့ကဒီအကြောင်းအရာတွေကိုကျွန်တော်တို့ကရှင်းပြတဲ့ခါမှာမြန်မာနိုင်ငံကိုအယမ်းချစ်တယ်ငါတို့မြန်မာနိုင်ငံအားသာချက်တွေအများကြီးရှိရတာနဲ့အခြေခံလုံသားတွေအများကြီးရှိရတာနဲ့ဘာဖြစ်လို့မဖွံ့ဖြိုးတာလဲအဲ့ဒီခရိုနီနဲ့အာနာရှင်ကြီးရဲ့ဂျင်းထဲတာကိုနှစ်ပေါင်းများစွာဒိုးရီယာခံစားခဲ့ရတဲ့အတွက်ကြောင့်ဖြစ်တယ်ငါတို့ကစနစ်တိုက်နေတာလေမင်းတို့ခရိုနီနဲ့အာနာရှင်ကြီးကိုပယ်ထုတ်မှမင်းတို့စစ်တပ်ရဲ့အရေးချင်းအစ်စ်မှန်ထွက်လာမှာလေသဘောပေါက်လားအခုခမရလို့စကားစပါကလူတွေစဉ်းစားမိလားအောက်ခြေရစစ်သားတွေဘာကြောင့်တည်တယ်လဲအောက်ခြေရစစ်သားတွေဘာကြောင့်ကြတယ်လဲခမရလို့စဉ်းစားဘူးလားမေးခွန်းထုတ်ဘူးလားခမရလို့ပြန်ထုတ်ရမယ်အောက်ခြေရစစ်သားတွေဘာကြောင့်တည်လဲအောက်ခြေရစစ်သားတွေဘာကြောင့်ကြာချုံတာတွေများနေလဲအဲ့တော့ခမရလို့မေးခွန်းပြန်မေးကိုပြန်မေးကိုအဖွဲစည်းအကြောင်းကိုသိချင်လို့ရှင်ကိုအဖွဲစည်းကိုမေးခွန်းများများပြန်မေးတဘောပေါက်လားတဘောပေါက်လားအဲ့တော့ထိုင်းကကိုဗစ်နောက်ပိုင်းမှာမြန်မာပြည်သူပြည်သားတွေနဲ့အတူတော်ဝင်တရားကြီးကိုတည်ဆောက်သွားနိုင်ခဲ့တယ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီမြန်မာနိုင်ငံမှာဘာလုပ်နိုင်လဲမရောက်နိုင်ဘာလုပ်နိုင်လဲစစ်တပ်ပြုံးတီးရေးပဲသူလောက်သွားတာခမရတို့ကရင်ကိုသွားတိုက်လိုက်လို့ကရင်တံမိုးမပြောက်သွားဘူးနော်အဲ့ဒါမြင်းမျက်မှတ်ထားခမရတို့ရခိုင်ကိုသွားတိုက်လိုက်လို့ရခိုင်တံမိုးမပြောက်သွားဘူးခမရတို့ချင်းပြည်ကိုသွားတိုက်လိုက်လို့ချင်းပြည်တံမိုးမပြောက်သွားဘူးခမရတို့ကချင်ကိုသွားတိုက်လိုက်လို့ကချင်တံမိုးလုံးဝမပြောက်သွားဘူးခမရတို့ရှမ်းပြည်တောင်ပိုင်းမြောက်ပိုင်းကိုသွားတိုက်လိုက်လို့ရှမ်းပြည်တောင်ပိုင်းတံမိုးလုံးဝတစ်စက်မှမလျော့သွားဘူးကျော့သွားတာခမည်းတော်စစ်တပ်ထဲမှာရှိနေတဲ့စစ်သားအခြေခံလူဦးရေယော့သွားတယ်ရည်ရွယ်ချက်မဲ့အတိတ်ပဲနဲ့ပျောက်သွားတယ်တော့ပါလားနားလဲလားကျွန်တော်ရှင်းပြတာကိုနားလဲလားအဲ့တော့စစ်တပ်မှာရှိနေတဲ့အောက်ခြေမှာရှိနေတဲ့လူစွမ်းအားအရင်မြစ်တွေကိုပြုံးတိအောင်လုပ်တဲ့အဓိကတရားခံဘသူလဲညနေဖုံးနဲ့ခွာချပေးလိုက်မယ်နော်ခင်ဗျားတို့ခင်ဗျားတို့အချင်းချင်းညနေဖုံးခွာချရမှာအရန်ရှက်နေမှာပဲခင်ဗျားတို့စကားစအချင်းချင်းညနေဖုံးခွာချမှာတယောက်နဲ့တယောက်အကြောင်းခင်ဗျားတို့ညီလေးကိုကြီးပေါင်းနေကြတာလေခင်ဗျားတို့အချင်းချင်းညနေဖုံးခွာချမှာရှက်နေမှာပဲကျွန်တော်တို့ပြောပေးမယ်ပြည်သူလူထုပြောပေးမယ်မပူနဲ့အဲ့တော့ခင်ဗျားတို့ကျွန်တော်တို့ပြောနေတာတွေကဟုတ်လားမဟုတ်ဘူးလားကျွန်တော်တို့ပြောနေတာဟုတ်လားမဟုတ်ဘူးလားခင်ဗျားတို့ကျွန်တော်တို့မိကုန်းလာမထုံနဲ့ထိုင်းနိုင်ငံကဘာဖြစ်လို့ကိုဗစ်နောက်ပိုင်းမှာအောင်မြင်ကျော်ကြားတဲ့ economics 2020နဲ့လေးစင်းထဲမှာဘာကြောင့်ပါလာတာလဲခင်ဗျားတို့ကိုကျွန်တော်ကဒီမှာစင်းရင်းစင်းရနဲ့ခြားပြပြီးတော့မှပြောပြနေတာထိုင်းနိုင်ငံက Asia Top Growing Economics 2040မှာသူပါသွားပြီအေရှားမှာကိုဗစ်နောက်ပိုင်းမှာလှင်မြန်စွာနဲ့တိုးတက်လာတဲ့အေရှားစင်းတွေထဲမှာမြန်မာနိုင်ငံမပါဘူး။ဘာကြောင့်မြန်မာနိုင်ငံမပါလားလဲဆိုတော့ခင်ဗျားတို့ကိုရှင်းပြနေတာ။ခင်ဗျားတို့ကသေသေးချာချာနားထောင်။အခုကျွန်တော်တို့မြန်မာနိုင်ငံမှာတိုက်နေတာစနစ်ကိုတိုက်နေတာ။
အခုခမည်းတော်အကြမ်းမဲ့စစ်ကောင်စီတွေဘက်က၄နှစ်တောင်ပြီတော့မယ်ခမည်းတော်တုံးနေဒီအကြမ်းဖက်မှုစနစ်ကငါကရင်ကိုသွားအကြမ်းဖက်လိုက်လို့ရှင်ကရင်ကိုငါဘုံသွားကျဲလိုက်လို့ရှင်ငါအောင်မြင်နိုင်ပါတယ်ကချင်ကိုငါဘုံသွားကျဲလိုက်လို့ရှင်ငါအောင်မြင်နိုင်ပါတယ်ချင်းပြည်နယ်ကဘုံသွားကျဲလိုက်လို့ရှင်ငါအောင်မြင်နိုင်ပါတယ်ဆိုတဲ့အတွေ့အကြုံဟုတ်လားမဟုတ်ဘူးလားဆိုတော့ခမည်းတော်ကိုကျွန်တော်တို့ကပြောပြနေတာကိုဗစ်ဖြေရှင်းရေးမှာမြန်မာနိုင်ငံက1 2 3ရောက်ခဲ့တယ်။ကိုဗစ်ရောဂါခံစားရတဲ့အချိန်မှာမြန်မာနိုင်ငံက1 2 3ဝင်သွားတယ်အေရှာအဆင့်မှာ။ပြည်သူလူထုလိုက်နာမှုတွေကပြည်သူလူထုစူးစမ်းမှုတွေကပြည်သူလူထုပူးပေါင်းပါဝင်မှုတွေရော1 2 3နဲ့မှပါဝါသေးတယ်။အဲ့မှာကျွန်တော်တို့တော်တော်များများပျော်သွားတယ်ပေါ့နော်။ဟာငါတို့မြန်မာနိုင်ငံကဒီပုံစံအတိုင်းဆိုလို့ရှိရင်ကိုဗစ်နောက်ပိုင်းမှာစီးပွားရေးအထောက်အချုပ်ကိုတက်သွားမှာပဲကြော်သွားမှာပဲအရှိကိုရောက်သွားမှာပဲဆိုပြီးတော့မှအရန်အတက်သွားတာဒါပေမဲ့ခမားတို့အကြမ်းမဲ့စစ်ကောင်စီကအာဏာကောက်သိမ်းလိုက်တဲ့အတွက်ကြောင့်မြန်မာနိုင်ငံဟာပြုတ်ကျသွားတယ်အဲ့တော့ခမားတို့အကြမ်းမဲ့စစ်ကောင်စီကအာဏာသိမ်းတဲ့အချိန်မှာထိုင်းနိုင်ငံကဘာလုပ်လဲသိလားမြန်မာပြည်သူပြည်သားတွေနဲ့မြန်မာပြည်သူပြည်သားအခြေခံပြည်သူပြည်သားတွေနဲ့စုပေါင်းပြီးတော့မှရာမာနိုင်တရားယူစောက်သွားတယ်သူ့မှာဖွံ့ဖြိုးတိုးတက်မှုပြနိုင်တယ်လေလာခဲ့ကျွန်တော်တို့ထိုင်းနိုင်ငံကိုလာခဲ့ဒီမှာတော်ဝင်တရားတွေတောင်ထပ်ဆောက်ထားသေးတယ်ဆိုပြီးသူကအဲ့လိုမျိုးအများကြီးပြတာအဲ့ဒီတရားကြီးကိုဖွင့်ပွဲတော့ကအသက်ကြီးတဲ့လူတွေကအသက်ငယ်တဲ့လူတွေကအကုန်လုံးမင်္ဂလာဆောင်ဝတ်ဆောင်ဝဲခဲ့ဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားအဲ့ရာမာနိုင်တရားဖွင့်တော့ကလေနော်ကြောသားရင်တော့ဘူးမှမခွဲကြဘူးမင်္ဂလာဝတ်ဆောင်တွေဝတ်လာခိုင်းတာအကုန်လုံးအဲ့မှာမင်္ဂလာဝတ်ဆောင်တွေတော့ဖွင့်တယ်အဲ့တရားကြီးအာမြန်မာပြည်သူပြည်သားတွေနဲ့စောက်ထားတဲ့ဟာတရားကြီးခမရလို့လာကြည့်ကျွန်တော်တို့ကမညာဘူးနော်သူများနိုင်ငံကမြန်မာပြည်သူပြည်သားတွေကိုချစ်တာလည်းမပြောနဲ့တန်ဖိုးထားတာလည်းမပြောနဲ့စိတ်ယုံနေအလုံးယုံနေလွှဲပေးတာလည်းမပြောနဲ့ကိုယ့်မြန်မာနိုင်ငံသူပြည်သားကလေထိုင်းမှာကိုယ့်နိုင်ငံတော့မဟုတ်ဘူးစောင့်တိယိုသေးတဲ့ဒီလိုမျိုးဖွံ့ဖြိုးတိုးတက်အောင်လုပ်နိုင်တယ်လူစွမ်းအရင်မြစ်ကိုတုံးချသွားတာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကထိုင်းနဲ့အတူတူပဲကိုဗစ်နောက်ပိုင်းမှာထိုင်းကလူစွမ်းအရင်မြစ်ကိုရွေးချယ်တယ်အလုံးမရှိတဲ့သူတွေကိုအလုပ်ပေးမယ်ဘဝအဆင်မပြေတဲ့သူတွေကိုအဆင်ပြေအောင်သူလုပ်ပေးမယ်အဲ့လမ်းစုံသူရွေးချယ်သွားတာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကမြန်မာပြည်သူပြည်သားကိုအကြမ်းဖက်တပ်ဖြတ်တဲ့လမ်းစဉ်ကိုရွေးသွားတာဟုတ်လားမဟုတ်ဘူးလားကိုဗစ်နောက်ပိုင်းမှာပြောလေပြောလေဥပဒေနားလည်ပါတယ်ဆိုတဲ့ဇော်မဲလုံးပဲပြောက်သွားတာလေဥပဒေထက်မှာဥပဒေကဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့ဇော်မဲလုံးတို့ဗိုလ်ချုပ်တွေတိုင်းမှုတို့ခမရတို့ပဲရောက်သွားတာလေမင်းအောင်လိုင်းကငါဥပဒေပညာရှင်ပါဆိုပြီးတော့မှပြောထားတာခမရဘာဥပဒေဘွဲရမှာမဟုတ်ဘူးစုပ်ပြတ်တတ်နေတာပဲထိုင်းလဲအာဏာရှင်ပဲမြန်မာနိုင်ငံလဲအာဏာရှင်ပဲဒါပေမဲ့ကျွန်တော်တို့ဘာရွေးချယ်လဲဆိုတော့ထိုင်းကကြတော့ तू ကလူစွမ်းအားအရင်းမြစ်ကိုရွေးချယ်သွားတယ်ခင်းနဲ့စနစ်ပြီးစစ်လမ်းကြောင်းတွားစရာမလိုဘူးဆိုတော့ तू ကတတ်သိပြနိုင်ခဲ့တယ်ကိုဗစ်နောက်ပိုင်းမှာအဲ့ဒါကြောင့်အခု तू ကအေရှာ economics top ဖြစ်တဲ့နိုင်ငံ20ထဲမှာထိုင်းကပါသွားတယ်ထိုင်းဘာကြောင့်အောင်မြင်မှုရလဲမြန်မာပြည်သူပြည်သားထိုင်းဒီလိုမျိုးအောင်မြင်မှုရလာအောင်မြန်မာပြည်သူပြည်သားပံ့ပိုးပေးထားတာ80ရာခိုင်နှုန်းပါတယ်သဘောပေါက်လားနော်ကျွန်တော်ရဲ့ live ကိုရတယ်အဲ့အောင်မြင်ကြော်ကြားတဲ့လူတွေလည်းအကုန်လုံးဝင်ကြည့်ကျွန်တော်အကုန်ရှင်းပြမယ်နော်ကျွန်တော်ရှင်းပြမယ်ကျွန်တော်မကျင်တဲ့အရာတွေအများကြီးရှိသေးတယ်အမှုပညာအတိုင်းဝဲသမားတွေလည်းဝင်ကြည့်ရတယ်ကျွန်တော်အများကြီးပြောမှာမကျင်တဲ့ဟာတွေအများကြီးပြောမှာခမရတို့အနုပညာရှင်လောကသားတွေကိုလည်းခမရတို့တလွဲလောက်ထားတဲ့ကိစ္စတွေလည်းကျွန်တော်တို့ပြောမှာဝင်ကြည့်ရယ်အနုပညာရှင်တွေကတကယ့်နာမည်ကြီးတဲ့ဒရိုက်တာတွေလည်းဝင်ကြည့်ရယ်เนาะကျွန်တော်တွေ့နေရတယ်ခမရဝင်ကြည့်ဘယ်လောက်ရှက်စရာကောင်းလဲထိုင်းကမြန်မာပြည်သူပြည်သားနဲ့မြန်မာပြည်သူပြည်သားကိုအလုံးမရှိတဲ့သူကိုအလုပ်ပေးတယ်နေစရာမရှိတဲ့သူနေစရာပေးတယ်စားစရာမရှိတဲ့သူစားစရာပေးပြီးတော့မှ तू ကကိုဗစ်နောက်ပိုင်းမှာအေရှာမှာ
ဖုန်ရုပ်တုတ်တက်မှုနိုင်ငံ20ဆင်းထဲမှာ तू อ่ะပါသွားတယ်မင်းအောင်လိုင်ကမင်းအောင်လိုင်ကကျတော့ခရိုနီနဲ့အာနာရှင်တွေရဲ့နဲ့ပူးပေါင်းပြီးတော့မှမြန်မာနိုင်ငံကို तू อ่ะအကြမ်းဖက်တဲ့လမ်းစဉ်ကိုရွေးသွားတယ်မျိုးဆက်တစ်တွေကိုတတ်ဖြတ်တဲ့လမ်းစဉ်ကိုရွေးသွားတယ်ရွာတွေကိုမီးရှို့တဲ့လမ်းစဉ်ကိုရွေးသွားတယ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီမင်းအောင်လိုင်ကမျိုးမစစ်ပြတကယ်တော့လောက်ရက်တယ်เนาะခင်ဗျားတို့မျိုးမစစ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီမရောက်လိုက်မျိုးမစစ်အမျိုးဘာသာသာသနာစောင့်ထိုင်းပါဆိုတဲ့လူတွေခင်ဗျားတို့ယင်မနာဘူးလား